ဖြစ်သွားလိမ့်မယ်ဒီဘဝမှာလည်းကြီးဝါတိုးတက်လိမ့်မယ်ဘဝတန်ត្រာမှာလည်းအစဉ်မြင့်တဲ့သုဂတိဘဝကိုရောက်ရလိမ့်မယ်အကောင်းကြီးဖြစ်လာမှာပါဟုတ်လားဒီတော့နံပါတ်1အမွေခံထိုက်ဖို့ဆိုရင်မိဘကိုဘာလုပ်ရမလဲပြုစုလုပ်ကြွေးရမယ်ဒါဆိုရင်နံပါတ်2အပိုက်ကဘာတဲ့လဲဆောင်ရွက်စီမံနဲ့ဟောဒီငါတို့ရဲ့ရေဝင်ထဲမှာနှုတ်ကြိုတွေတောက်ဆုံနေတဲ့ငါသားငါသမီးကြီးတပြေးတပြေးနဲ့လူလုံးလူပန်းကြီးကြီးလာမှာဘဝမှာပညာရေးနဲ့ပဲစီဝါရေးနဲ့ပဲဒီကူးဝင်လာတဲ့အခါရောက်ရင်ငါတို့လုံနေတဲ့ငါတို့ရဲ့လူမှုရေးတာဝန်တွေစီဝါရေးတာဝန်တွေပညာရေးတာဝန်တွေဘာသာရေးတာဝန်တွေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီစောင့်ရှောက်ပေးမှာလို့မိဘနှစ်ပါးရဲ့ရင်ထဲကနံပါတ်2မျောလင်းချက်ပေါ်လာပြန်ပြီတဲ့ဟုတ်လားမင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုဒုတိယမျောလင်းချက်နဲ့မျောလင့်သွားပြန်တယ်ဖယားမိန်တော်မူလိုက်တယ်အဲ့ဒါပါလေဆိုရင်မင်းတို့အသက်ကြီးလာရင်လူလားမြောက်လာရင်သူတို့မလုံနိုင်တဲ့လူမှုရေးစီးပွားရေးပညာရေးဘာသာရေးတာဝန်တွေကိုမင်းတို့ကသူတို့ကိုယ်စားပခုံးပြောင်းပြီးတော့ဆောင်ရွက်ပေးမှလို့မျှော်လင့်ထားတယ်အေးအမေတို့အဖေတို့မျှော်လင့်လိုက်တယ်အဲ့ဒီမျှော်လင့်ခြင်းနံပါတ်2ကိုရောမင်းတို့ဘလောက်ဖြည့်ပြီးကြပြီလေဖခင်ကမေးလိုက်ရင်တို့ပြိဿဘယ်လိုပြန်ဖြေမလဲပြန်မဖြေအောင်လို့မှားလိုက်လားဖြေစရာစကားမရှိဘူးမို့လားစဉ်းစားနော်ပြိဿဟောဒီထဲမှာဝန်ထမ်းတွေရဲ့သားသမီးတွေပါမယ်ဟောဒီထဲမှာလယ်သမားတွေရဲ့သားသမီးတွေပါမယ်ဟောဒီထဲမှာဂုံတွေရဲ့သားသမီးတွေပါမယ်မပါဘူးလားအိမ်ကအဖေတရွေးညီထမ်းပြီးတော့60ကျော်အရွယ်အထိလှုပ်ကြွေးရတာမြင်နေရအောင်မယ်အိမ်ကအဖေအစိုးရကပင်စင်ယူပြီးတာတော့မှရက်သေးရွာတယ်ရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားစဉ်းစားကြည့်စမ်းပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အဆုံးအမကိုထေရဝါဒလမ်းစဉ်အတိုင်းခံယူနေတဲ့နိုင်ငံကြီးလည်းပြောရဲ့ကဲပရိသတ်ဒီမြန်မာနိုင်ငံကနေ international တစ်ခုတစ်ကမ္ဘာလုံးကိုပတ်ကြည့်လိုက်စမ်းဝန်ထမ်းတစ်ယောက်ဟာအသက်ဘယ်လောက်မှပင်စင်ပေးတယ်60မြန်မာနိုင်ငံတစ်နိုင်ငံနဲ့ဟုတ်ရဲ့လားနိုင်ငံတကာမှာဒီအတိုင်းပဲဒီတော့ပြိဿဝန်ထမ်းတစ်ယောက်ဟာအသက်60မှာပင်စင်ယူရတယ်တဲ့ဘာကြောင့်ပင်စင်ယူရတာလဲဟောဗျာမကွေးမျိုးလောက်လှတာမရှိပါဘူးပြုံးမပြပါနဲ့ပြောပြရင်တော်ပါပြီဟမ်ပရိသတ်မျက်စိတွေမုံလာပြီနားတွေထိုင်လာပြီခါးတွေကိုင်းလာပြီလက်တွေမတန်တော့ဘူးအရင်စကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီနားထိုင်ပြီခါးကိုင်းပြီမင်းလက်တွေတုံနေပြီမင်းမလုံနဲ့ကွာအိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလားတတိတွေကလည်းမေးလျော့လာပြီးခန္ဓာကိုယ်ကြီးကလည်းမတန်ဆွမ်းတော့ဘူးခေါင်းပေါ်ကိုကြည့်လိုက်ပြန်တော့လေသပင်တွေကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့မြန်မာနိုင်ငံကနေကဘာတစ်ခွင်လုံးမှာ60ပြည့်ရင်ဘာလုပ်သလဲ60ပြည့်လို့မယူရင်ဘာပြောမလဲဟုတ်ဗျာ60ပြည့်လို့မယူတဲ့လူတော့မရှိဘူးလားအဲ့ဒါဆိုခင်ဗျားတို့ဘာပြောမလဲတိုင်းပြည်ကိုကိုယ့်တက်ချစ်လို့ဒါပဲခမရတို့သူတို့လောက်မချစ်လို့ဟုတ်တယ်မလားတိုင်းပြည်အတွက်ငါအသက်ပေးမယ်80 80သိရင်သိပြီသိတဲ့အထိငါလုပ်မယ်ဆိုရင်ဒီလောက်တိုင်းပြည်ချစ်တဲ့လူတွေကပြိဿဒါချီးကျူးရမှာဗောဟုတ်တယ်မလားဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုယ့်အိမ်ကအဖေဝန်ထမ်းဆိုရင်အသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ချော်လာပြီးခါးတွေကိုင်းလာပြီးနားတွေထိုင်းလာပြီးဆံတွေဖြူလာပြီးမျက်လုံးတွေကမုံလာပြီးလက်ချေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုယ့်အဖေနဲ့ကိုယ့်အမေသားသမီးတွေကပင်စင်ပေးပြီးပြီလားစဉ်းစားနော်အဖိုးကြီးတွေအဖွားကြီးတွေ60ဆိုတဲ့အရွယ်ဟာကံကောင်းထောင်းမှလို့နေရပါမှနောက်ထပ်10နှစ်15နှစ်60အထိဒီသားသမီးတွေစားဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရတော့မှရှာမပေးရဘူးလား
အဲ့ဒီတော့မိဘက60အထိဒီတန်ဝန်တွေကိုအဆက်ယူလာခဲ့ပါလေနဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်စာအုပ်လေးကင်ပြီးတော့နေပူကျဲမိုးရွာထဲမှာပင်စင်ထုတ်နေရသေးတယ်ဆိုရင်အဲ့ဒီသားသမီးတွေရှက်စရာမကောင်းဘူးလားဝန်ထမ်းသားသမီးဆိုရင်လည်း60ပြည့်သွားတဲ့အဖေကိုပင်စင်ပြီးလာလို့စဉ်းစားကြည့်စမ်းပါလေသမားသားသမီးကုန်တဲ့သားသမီးဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးရဲ့လားတန်ဆွမ်းသေးရဲ့လားမတန်ဆွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပြီးနိုင်ရတာလဲဝမ်းနေစရာမကောင်းဘူးလားနိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်လေးခေါင်းအောင်မှထိုးထားရင်းနဲ့အင်္ဂါမွေးလာတဲ့သားသမီးကတဆင်မွေးလာတဲ့မြည်ကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းရိုက်ကိုင်းရိုင်းတိုင်းနဲ့ကြောင်းကြိုကြောင်းပိုးလို့ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပြိဿစဉ်းစားကြည့်စမ်းနိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသားသမီးပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေမြင်နေရတာမရှိဘူးလားကဲအဲ့ဒီသားသမီးတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖယားမိတ်တဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသားသမီးနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲကိုပြောတဲ့နေရာကိုသွားကြဘူးဟုတ်လားစဉ်းစားတော့နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပေးလိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမှုံနာတွေထိုင်ခါတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသားသမီးတွေကမြည်ထိန်ခိုင်းမြန်ပြီ60ရွယ်သပင်ဖြူကမှတောင်းတင်းတီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီမသွားရဘူးလားသားသမီးတွေမှာတော့အဖိုးကြီးဖွားကြီးတွေလူမှုရေးပြတ်မှာဆိုလို့ဆိုဖိတ်စာလေးကင်တုံကြည့်နဲ့ဟိုးထောင်းတင်းကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားကဲပြိဿရှက်စရာမကောင်းဘူးလား60အထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လားအဖေတို့အမေတို့ရဲ့ရင်ထဲမှာတော့မိမိကိုမွေးကင်းစားရွယ်တဲ့ကမျောလင့်လာတဲ့အခါအဲ့ဒီလိုများလှုပ်နေရရင်သားသမီးညိုညင်မှာစိုးလို့လှုပ်ပေးနေရပေမဲ့အဖေနဲ့အမေရဲ့ရင်ထဲကတောကအပူဟာငြိမ့်မလားအောင်မလေးကွာငါတို့မွေးအောင်လဲကြိုးစားကြရတယ်ကျွေးအောင်လဲကြိုးစားကြရတယ်ပညာလဲသင်ကြရတယ်သားသမီးရမြည်ရရတာတော့မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ရင်ထဲမှာတော့တောကရာဒီပါပဲရင်ထဲကတောကတွေဟာငြိမ့်မလားဒီတော့ကဲပြိဿအဲ့ဒီသားသမီးမျိုးကိုရက်ွက်ကလူကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘိုးကြီးဘွားကြီးဒီလောက်ဖြစ်နေတာခိုင်းတော့ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြားရနိုင်တယ်အဲ့ဒီတဲ့ဝမ်းနေစရာကောင်းတာကပြိဿတချို့ဘိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်တို့တရားပွဲတောင်းမယ်ဆိုဟာဖေတို့မေတို့ကလည်းဗျာနေစမ်းပါဒီညဇကားကောင်းလို့ပါခင်ဗျားတို့မြည်နေတဲ့အိမ်မှာအိမ်စမ်းပါဆိုသွားလို့ရသေးလားသူတို့ကျွေးတဲ့အလက်ရောက်ပြီဆိုတဲ့အခါကျတော့လေမိဘနှစ်ပါးကအရှုံးပေးငြိမ်နေရတာပဲဒါကြောင့်မဖြစ်စေနဲ့ဟုတ်လားကျွေးမွေးမပြတ်ဆောင်ရွက်စီမံဟောဒီတောင်းနေရကိုမကြေပြုံကြဘူးဆိုရင်တော့အဲ့ဒီသားသမီးတွေမြတ်စွာဘုရားမိန့်လိုက်တာအမွေခံလုံးဝမထိုက်တဲ့သားသမီးတွေဖြစ်ပါပြီဝမ်းနဲ့စရာမကောင်းဘူးလားဒါကြောင့်မိမိဒီဘယ်ထဲမှာပါမလဲကိုယ့်ကိုယ်ရဲရဲကြီးဆင်ရင်ရဲရဲကြီးသုံးသပ်ပြီးရင်ဒီကနေ့ကစားနောင်မနှက်ဖန်ကစားပြီးတော့ငါသည်အင်္ဂါငါအဖေနဲ့ငါအမေကိုပင်စင်ပြီးတော့မယ်ကလေးမထိုင်ကလေးထိမခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြိဿဘယ်နှချက်ပြီးသွားပြီလဲနှစ်ချက်သာပြီးတယ်နာယီဝဲရှိနေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေပြိဿဆိုကြည်စမ်းပါတယ်လေမွေခံထိုက်စေဟဲ့စကလုံးလေးမလာဘူးလားကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှအမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောင်းလိုက်တာဟုတ်လားမွေခံထိုက်စေတဲ့နော်ပြိဿစကလုံးလှတယ်မိဘနှစ်ပါးကမိမိကိုနိုးရိုးတိုက်ကျွေးတဲ့အရွယ်တုန်းကတတိယမျောလင်းသွားတဲ့မျောလင်းချက်က
ငါတို့သည်ဟောဒီလောကကြီးအလယ်မှာဇီဝတွေပညာတွေရှာရင်းနဲ့တပြေးတည်းနဲ့သေဆုံးသွားကြမှာငါတို့သေဆုံးသွားမယ်ဆိုရင်ဘာမှပူဇော်မလိုတော့ဘူးဟောဒီလောကကြီးထဲမှာလောကုတ္တရာနယ်ပယ်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်လောကီနယ်ပယ်မှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံခဲ့လိမ့်မယ်ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းလေးကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံကြမှာငါတို့အမွေတွေကိုလည်းအမွေခံမဲ့သားသမီးတွေရပြီဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေနဲ့အမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားဒီတော့သားသမီးတွေရဲ့ဘဝဟာဟမကြဘူးလားအမေဖေသေးတော့အမွေတွေဘယ်လိုရလဲသားသမီးတွေရတာသိကြလားအမေနဲ့အဖေသေးရင်သားသမီးတွေအမွေခံထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာပရိသတ်ရဲ့ပြေးအားပြေးကြောင်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေခံထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေခံထိုက်လိုက်တဲ့သားသမီးတွေအမေနဲ့အဖေအသက်ထင်ရှားရှိစဉ်ကာလတုန်းကတော့ဟိုသားကိုပို့ပြီးတော့မျက်နှာလိုက်တဲ့ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောက်သလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာအမေနဲ့အဖေသိပြီးဆိုတဲ့အခါကျမှရက်ကွက်ကသိအောင်သားသမီးအရင်မှန်သိအောင်ငိုရတာလေပင်ပန်းကြပါတယ်ဒီလိုသားသမီးတွေရောမရှိဘူးလားအောင်ဖို့ကောင်းတယ်အမေနဲ့အဖေအသက်တင်ရှားရှိတော့အမေတို့ကသူ့ကြတော့ပို့ပေးတယ်ကျွန်တော်ကြတော့လုံးမပေးဘူးဆိုစိတ်ဆိုးမလားသေတဲ့အခါကျအဲ့ဒီလူကအချင်းကြီးငိုတာဘာဖြစ်လို့လဲအမွေစင်းထဲမှာမပါမှကြောက်လို့ဟုတ်လားဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပေမဲ့ပြိဿအမွေကိုတခင်မထိုက်တဲ့သားသမီးဟာခံစားတိုင်းကြောက်เสียမကောင်းဘူးလားဒါဆိုရင်အာလုံးသောတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေဟောဒီမကွေးတိုင်းရဲ့မကွေးမြို့နယ်မှာအမွေခံထိုက်တဲ့သာသမီတွေထဲမှာဘယ်မွေတွေဘလောက်ခံနဲ့အမေတို့အဖေတို့လက်ထက်တုန်းကဖရာတကာကျောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇယက်တကာလမ်းတကာဂူကျောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပရိသတ်နောက်တစ်ခုမေးမယ်နော်ဟောဒီမှာစင်းလေးရွှေလေးငွေလေးတိုက်တွေကားတွေကြတော့လူရပြီးတော့ငါတို့လဲဆိုင်တယ်ငါလဲပိုင်နေလို့ခွဲနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇယက်တစောင်းဂူကြောင်းလေးကြတော့ဟေ့ဒါကတို့အမေလူခဲ့တဲ့ဇယက်ဒီဇယက်ကိုငါတို့အမြဲတမ်းမပြတ်အောင်ထိမ့်သိမ်းစောင့်ရှောက်လူမယ်ဘယ်သူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားတချို့ဘုန်းကြီးတွေကအပြောကောင်းတယ်တကားလေးတွေလာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇယက်ကွာအခုပြိုကြတော့မယ်ငါလည်းပြင်ကောင်းမလားစဉ်းစားမင်းတို့မိဘအမွေဆိုတာခံယူထိုက်တယ်ကွာပြင်냐ဆိုတော့မသိကြအောင်ဆောင်သွားတဲ့သားသမီးတွေမရှိဘူးလားဟောကဲဝမ်းနေစရာမကောင်းဘူးလားအဲ့ဒီအကြောင်းများတွင်လေကျုပ်ကအမြဲတမ်းဝမ်းနေတယ်ဘာဖြစ်လို့လဲသိလားကျုပ်ဖြစ်ပုံဟုတ်လားဖြစ်ပုံလေးပြောပြမလို့နိုင်ငံခြားမသွားခင်ပတ်စံလေးစုထားတာ3,800,000ရအဲ့တော့ကျွတ်တို့သွားတဲ့ချိန်ဒေါ်လာမှ220ပဲရှိတာမလီ2သိန်းကျော်ရရင်ဒေါ်လာ1000ရရင်ငါသွားလို့ရတယ်ဆိုစုထားတာအဲ့ဒီဆရာတော်ကြီးကမောင်ကောင်းကြီးရေးတဲ့ရိတ်တာလေးဖွင့်ရအောင်ကွာတဲ့ဟာဆရာတော်ရိတ်တာဖွင့်ကျောင်းကကျင်းတယ်လို့တပည့်တော်ကျောင်းနဲ့ချက်မှရမယ်လို့ချက်ပေါ့ကွာတဲ့ဆရာတော်ဒီအလူရှင်တွေကအခုရှိသေးလားဟာလူကြီးတွေတော့မရှိတော့ကွာသူသားသမီး9ယောက်ကတထေးသေးကွာတဲ့မင်းတို့လှုပ်လိုက်တယ်လှုပ်ပြီးသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာတဲ့ဟာဒါဆိုရင်တော့ချမယ်ဗောခွင်မဲပေါ့ငါမပြည့်တဲ့2,200,000လေးပြည့်ရင်လည်းပြည့်သွားမယ်ဗောလေဟလားရှိတာလေးရင်းထည့်လိုက်အောင်မယ်ဆိုဟလားကြောင်ကိုဖြိုးဖြက်ချထည့်လိုက်တာချပြီးတော့တကားလည်းအញ្ញံဆောက်တစ်ခန်းချဲ့ပြီးတော့အញ្ញံဆောက်ပြီးတော့ကောင်းမှုရှင်လေးအရင်တိုင်းပြန်တက်ဆေးတောင်တုတ်ထားလိုက်သေးတယ်ကဲဆရာတော်ဘုန်းကြီးတကား9ယောက်ဖိတ်လိုက်တော့မနက်ဖြန်မိုးရင်းကားချက်ခိုင်းထားမယ်မိုးရင်းကားလေးချက်ခိုင်းထားပြီးတော့ကျောင်းကနေဆောက်ကဲတကားကြီးတို့လာကြခင်ဗျားတို့အလှူရဲ့အကြောင်းရင်းရောသိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားဒီမှာဒါခင်ဗျားတို့မိဘတွေလို့ပြောတယ်ဟာဟုတ်တယ်ဗျာတပည့်တို့မိဘတွေလှူခဲ့တာအဲ့ချိန်ကြီးတော့အတက်တရောဝမ်းသာနေတာဟုတ်လားဟုတ်ပြီဒီနေရာလေးခုကျတို့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့ခုတခန်းချက်လိုက်တာတခါကြီးအစာဆိုးဟိုအောင်ဒီအောင်ပေါင်းလိုက်3သိန်းတော့ကုန်တယ်အဲ့တော့သားသမီးဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခင်ဗျားတို့သားသမီးတွေလှူလို့ရအောင်လို့ကျုပ်ကပြောပေးတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့